1989년에ကတချင်းစဆိုဖို့ပြင်ဆင်ခဲ့ပြီး1986년ခဲ့တဲ့ဒေသရှင်အောင်ရင်ကနောက်ထောင်ဆယ်ရှိခုနှစ်မှာတော့သူရဲ့15ကွေမြောက်ဖြစ်တဲ့ဒေယာပိုင်းလို့နာမည်ပေးထားတဲ့ဒေအယ်ဘန်တစ်ကိုပရိသတ်ကိုတချင်းအစ်တွေမှာနားထောင်စေခြင်းနဲ့ဆန္ဒနဲ့ငွေကြေးအကျိုးမြတ်ကိုမကြည့်ပဲအခွေအသစ်ဖန်တီးခဲ့တယ်လို့ဆိုပါတယ်ဒေယာပိုင်းဆိုတဲ့အခွေစီစဉ်ဖြစ်ပုံရဲ့အခွေအသစ်ဖန
ဒီရပိုင်းလို့အမည်ပေးထားတဲ့တဲအယ်ဘမ်တစ်ထဲမှာတော့တချင်းရှစ်ပုတ်ပါဝင်ပြီးတချင်းတွေကိုတော့ဖိုးကညင်းမင်းခိုင်ရွှေကျော်ကျော်ရေဂျီနဲ့ဝေလာတို့ကရေးဆက်ပေးထားတာဖြစ်တယ်လို့သိရပါတယ်။